နေ့စဉ်ကရင်သတင်းမြန်မာပိုင်းအစီအစဉ် KNU ကရင်မျိုးသားအစည်းအရုံးကော်တူးလေအုပ်ချုပ်နယ်မြေတောဦးခရိုင်တပ်မဟာနှစ်ထောတထူထန်းတပင်မြို့နယ်ဒေးလိုကျေးရွာအုပ်စုမူစာလေးတွင်2023ခုနှစ်မှတောက်ရေခတ်အမှတ်2ရေအားလျှက်စစ်ထုတ်လုပ်ရေးရေကာတာလုံခြုံရေးယူထားသောမူစာလေးတပ်စခန်းမှစကခ20အောက်ရှိတပ်သားများမှ2024ခုနှစ်ဇန်နဝါရီလ2ရက်နေ့တွင်ရင်းတို့၏စခန်းများအားစွန့်ခွာပြီးထွက်ပြေးသွားကြသည့်အတွက်ကြောင့်ကရင်မျိုးသားလူမျိုးရေးတပ်မတော်တပ်ရင်း6မှထိုစခန်းအားရှင်းလင်းရေးလုပ်ငန်းများမီးရှို့ဖျက်ဆီးခဲ့သည့်တောင်ငူခရိုင်အတွင်း2023ခုနှစ်ဒီဇင်ဘာလ31ရက်နေ့တွင်ကလေးစာလိုတပ်စခန်း2024ခုနှစ်ဇန်နဝါရီလ2ရက်နေ့တွင်ကလောမီတဲတပ်စခန်းကြီးတို့မှအတီးတီးစွန့်ခွာထွက်ပြေးသွားသောကြောင့်မူစာလေးတပ်စခန်းရှိစစ်ကောင်စီတပ်များသည်မနေရဲတော့ဘဲရင်းတို့၏တပ်စခန်းများကိုစွန့်ခွာထွက်ပြေးသွားရခြင်းဖြစ်သည့်အတွက်3ရက်အတွင်းအာနာသိန်းအကျန်းဖက်စစ်ကောင်စီတပ်မှစွန့်ခွာထွက်ပြေးသည့်တပ်စခန်း3လုံးအထိရှိလာပြီးဖြစ်သည်ကော်တူးလေးပြည်သူတွေမှာအစိုးရလည်းရှိပြီးတပ်မတော်လည်းရှိပြီးနိုင်ငံရေးအဖွဲ့အစည်းလည်းရှိပြီးဒါပေမဲ့ကရင်လူမျိုးတွေအတွက်လုံခြုံမှုရှိပြီးဖွံ့ဖြိုးတိုးတက်တဲ့ပထမတန်းစားနိုင်ငံသားတွေဖြစ်လာဖို့နှောင့်နှေးကြံ့ကြာနေရတယ်။ကော်တူးလေးနိုင်ငံရေးမှာယာရုယာခံလိုချင်ကြတဲ့သူတွေအနေနဲ့အရေးချင်းနဲ့ကိုကျင့်တရားအပြင်ပြည်သူအကျိုးစီးပွားကိုဥထိပ်ထားတာချင်းအရာမှာအပြိုင်ဆိုင်အကျိတ်အနေရှင်ပြိုင်ရွေးခံကြတဲ့ဒီမိုကရေစီစနစ်ကိုတည်ဖို့ဆိုတဲ့နေရာမှာဥစွာပထမကိုကျိုးစီးပွားအတွက်ယာရုနေရာရဖို့မြဲဖို့အသေးခြေဆက်တူသားစားတဲ့ဓလေ့ကိုပပြအောင်တိုက်ဖြတ်နိုင်ဖို့လိုအပ်ပါတယ်။ကရင်လူမျိုးတို့နဲ့သက်ဆိုင်သည့်အမှတ်အသားများကိုပုံစံမတူအောင်နှစ်စဉ်ဖန်တီးပေးထားခြင်းသည်ကရင်နှစ်သက်ကိုကြိုးဆိုခြင်းဖြစ်သလိုအနေနဲ့ရဲရဲရှိကရင်လူပြည်သူများမှအတိအမှတ်ပြုစိတ်ဝင်စားခြင်းရှိသောကြောင့်နှစ်စဉ်ဖန်တီးပြုလုပ်ပေးသွားမည်ဖြစ်ကြောင်းလဲပွဲတာဝန်ရှိသူများကအဆိုပါဖားစီကျွဲချိုအယုတ်ကြီးဖြစ်မြောက်ရန်အတွက်အချိန်6ရက်တာရရှိသည့်အပေါ်အမြင့်ပေ20အထက်ထိရည်မှန်းထားတော်လဲဖားစီကိုအမြင့်ပေ15ပေနှင့်ကျွဲချိုကိုအမြင့်ပေ19ပေဝန်းကျင်သာပြုလုပ်နိုင်ကြောင်းကရင်လူငယ်ပကြီးဆရာစောထွန်းလင်းကလည်းဖွင့်ပွဲအခမ်းအနားတွင်ရှင်းလင်းပြောကြားသည့်တောင်ကလေးဆရာတော်အရှင်ပညာသာမိ၏ဩဝါဒလမ်းညွှန်မှုဖြင့်2015ခုနှစ်မှစတင်၍ဒုံးစင်မြင့်၏ညာဘက်တွင်မူဆိုးရုပ်ပုံနှင့်ဘဲဘက်တွင်လက်ဝဲသမားပုံ2016ခုနှစ်တွင်နှစ်သက်ကွင်း၏အလဲဘဟု၌ကရင်မူဆိုးကြီးနှင့်သူ၏ခွေးပုံ2019ခုနှစ်တွင်မင်္ဂလာစင်ရုပ်စပါးထမ်းထားသည့်လဲသမားကြီးပုံနှင့်2023ခုနှစ်တွင်ငင်းချင်ရေးချိုးနှံရုပ်စသည့်ရုပ်ပုံတော်များနှင့်ကရင်နှစ်တက်ကူပွဲတော်တွင်နှစ်အလိုက်ဖန်တီးပြသခဲ့သည့်ဖန်အံမြို့အနီးတောင်ကလေးဖလုံပညာတဝောင်ကျေးရွာတွင်ကျင်းပမည့်32ကြိမ်မြောက်ကရင်နှစ်တက်ကူပွဲတော်တွင်ကရင်လူမျိုးတို့၏အမှတ်တင်ကြီးတစ်ဖြစ်သည့်ကျွဲချိုဖားစီတင်ကြီးတရုပ်ပုံတော်ကိုဖန်တီးပြသထားသည်ဟုသိရသည်ယခုနှစ်ကြာရောက်သည့်ကရင်နှစ်2963ခုနှစ်နှစ်တက်ကူနေ့အတွက်ကရင်လူမျိုးတို့၏အထွတ်အမြတ်ထားသည့်ဖားစီကျွဲချိုတင်ကြီးတရုပ်ပုံတော်ကိုဇန်နဝါရီလ9ရက်ယနေ့တွင်တောင်ကလေးဖလုံပညာတဝောင်ကရင်နှစ်တက်ကူပွဲတော်ကျင်းပရာနေရာနှစ်တက်ကူကွင်း၌ဖွင့်ပွဲအခမ်းအနားကျင်းပပြုလုပ်ခဲ့ကြသည့်အဆိုပါကရင်လူမျိုးတို့၏တင်ကေတရုပ်ပုံကိုယနေ့ရဝေးရှိကရင်တိုင်းရင်းသားလူမျိုးတို့လေးစားတန်ဘိုးထားနိုင်ရန်ရည်ရွယ်ကာကျေးရွာရှိလက်မှုပညာရှင်နှင့်ပကြီးပညာရှင်လူငယ်များကပုံစံမတူအောင်နှစ်စဉ်ဖန်တီးပြသပေးခြင်းဖြင့်ဖလုံပညာတဝောင်ကရင်နှစ်တက်ကူနှင့်အခမ်းအနားဖြင့်မြောက်ရေးဦးဆောင်နာယကဆရာတော်ဥပုဒ္ဓမမန်နိုင်ကြီးကယနေ့ဖွင့်ပွဲအခမ်းအနားတွင်မိန့်ကြားခဲ့သည်တောင်ကလေးဖလုံပညာတဝောင်ကျေးရွာတွင်ကရင်နှစ်တက်ကူအပြင်ကရင်ရိုးရာယဉ်ကျေးမှုဓလေ့များကိုအကောင်အထည်ဖော်ဆောင်ရွက်ရန်နှင့်ကရင်ရိုးရာဘဝဓလေ့နှင့်အညီထိမ့်သိမ်းနေထိုင်တတ်စေရန်စသည့်ရည်ရွယ်ချက်များနှင့်ကရင်ရိုးရာစုပေါင်းမီးပုံပွဲဘုံအုပ်တန်းနှစ်စဉ်ကျင်းပပြုလုပ်လျက်ရှိကြောင်းသိရှိရသည့်ဦးဥဒ္ဓမကဒီလိုတောင်ကလေးဖလုံပညာတဝောင်မှာတစ်နှစ်တစ်ကြိမ်ကျင်းပပြုလုပ်တဲ့ဒီရုပ်ပုံလွှာလေးတွေကိုဦးစင်းတို့ရိုးရာလက်မှုပညာဖြစ်တဲ့တိုင်းရင်းသားကရင်လူမျိုးဦးစင်းတို့ရွာမှာရှိနေတဲ့လက်ရက်မှုလုပ်ငန်းအသက်ပညာတတ်ထားတဲ့တကာအုပ်စုတကာအဖွဲ့တွေရွာမှာရှိနေတဲ့ပကြီးပညာရှင်လူငယ်တွေပကြီးပညာကျောင်းမှာတက်ပြီးတော့ပကြီးပညာနဲ့ဘွဲ့ယူထားတဲ့လူငယ်တွေစုစည်းပြီးတော့တစ်နှစ်တစ်မျိုးစီစဉ်ကျင်းပပြီးတော့မဖြစ်ဖြစ်အောင်ဖန်တီးပြဒီလိုမျိုးရုပ်ပုံလွှာအမှတ်ရပုံတွေကိုအမြဲတမ်းဖွင့်ပေးလေးရှိပါတယ်ဟုမိန့်ကြားသည်蒙皮内野苗内考察苗西考察内米也是看过野比如培个文耀个米修改章对大看面谈嘛第二的考察内米也是看过文耀米修改到嘞也得会为面么西章对大看的五个标的考察也是看嘛也得会为面的是得得因态度养育你台你家章那套那些东苦那对你苗买你米比对大看可能五对松个些东五替改的呀也是改章第二的你苗买包括木皮些苗嘛，几苗内对牙尖再土苗内对是尖比例苗内对那尖内的土苗内对的尖皮包给的你苗买你米包括木芽长再土苗内对的大看，猎物的土苗内对的大看动物的松给长第二的土边野苗内嘛的大看猎物再土苗内嘛的大看可能物比例苗内嘛那物体改的呀苗也是给的你苗买包括木长的松给的苗。အသက်12နှစ်အရွယ်ကလေး2ဦးနှင့်အသက်13နှစ်အရွယ်ကလေး3ဦးပါဝင်ခဲ့ပြီးထိခိုက်ဒဏ်ရာရရှိခဲ့ကြသူများ၌အမျိုးသမီး2ဦးပါဝင်ကြောင်းသိရသည်မွန်ပြည်နယ်မြူလုံမြို့နယ်နိုင်လုံကျေးရွာနေအိမ်တစ်လုံးမီးလောင်မှုဇန်နဝါရီလ9ရက်နေ့လယ်2နာရီကဖြစ်ပွားခဲ့ကြောင်းသိရသည့်နိုင်လုံကျေးရွာနေတော်တင်အေးပိုင်ဆိုင်သည့်သွတ်မိုးပြင်ခင်းပြင်ကတစ်သားတိုင်ခြေတန်းရှိတစ်ထပ်နေအိမ်မီးလောင်ဆုံးရှုံးခဲ့သည်မီးလောင်မှုရာသို့မြူလုံမြို့နယ်မီးတပ်ဦးစီးဌာနရဲတပ်ဖွဲ့ဝင်များနှင့်ရပ်ကွက်နေပြည်သူများဝိုင်းဝန်းငြိမ်းသတ်ခဲ့ကြသည်မြဝတီကုန်သွယ်ရေးဆောင်မှတင်ပို့တင်သွင်းလိုင်စင်ရကုန်များကိုမြန်မာထိုင်းနယ်စပ်ရှိအခြားကုန်သွယ်ရေးစခန်းများမှပြောင်းလဲတင်ပို့ခွင့်ပြုပေးသွားမည်ဖြစ်ကြောင်းကုန်သွယ်ရေးဦးစီးဌာနကအတည်ပြုကြေညာထားသည့်မြဝတီကုန်သွယ်ရေးဆောင်မှတင်ပို့တင်သွင်းခြင်းလုပ်ငန်းများဆောင်ရွက်ရာတွင်နှောင့်နှေးကြမ်းကြာမှုမရှိစေရန်အတွက်မြဝတီကုန်သွယ်ရေးဆောင်မှတဆင့်နယ်စပ်မှတင်ပို့ရန်ပို့ကုန်လိုင်စင်ခွင့်ပြုချက်ရရှိပြီးသောပစ္စည်းများကိုမြန်မာထိုင်းနယ်စပ်ရှိအခြားမည်သည့်ကုန်သွယ်ရေးစခန်းမှမဆိုစခန်းပြောင်းလဲတင်ပို့ခွင့်ပြုပေးသွားမည်ဖြစ်ပြီးပင်လယ်ရေကြောင်းမှတင်ပို့လိုပါကလည်းပြောင်းလဲခွင့်ပြုမည်ဖြစ်ကြောင်းဖော်ပြထားသည့်ထို့ပြင်သွင်းကုန်လုပ်ငန်းရှင်များအနေဖြင့်မြဝတီကုန်သွယ်ရေးဆောင်မှတင်သွင်းရန်အတွက်သွင်းကုန်လိုင်စင်ခွင့်ပြုချက်ရရှိပြီးသောကုန်ပစ္စည်းများကိုမြန်မာထိုင်းနယ်စပ်ရှိအခြားမည်သည့်ကုန်သွယ်ရေးစခန်းမှမဆိုစခန်းပြောင်းလဲခွင့်ပြုပေးသွားမည်ဖြစ်သည့်ပင်လယ်ရေကြောင်းမှတင်သွင်းလိုပါကယင်းဒီမြုံနံမှုနှင့်ထုတ်လုပ်မှုလုပ်ငန်းသုံးစက်ပစ္စည်းများနှင့်ကွန်တိန်နာဖြင့်အင်တယ်ဆောင်ရသည့်စက်မှုကုန်ကျန်းပစ္စည်းများကိုကိစ္စရပ်တစ်ခုချင်းအပေါ်မူတည်၍စီစစ်ခွင့်ပြုပေးမည်ဖြစ်ကြောင်းအသိပေးဖော်ပြထားသည်မြန်မာထိုင်းနိုင်ငံနယ်စပ်ကုန်သွယ်မှုအနေဖြင့်တာချီလိတ်မြဝတီကော့တောင်မြေထီခီမောတောင်မဲဆဲစသည့်နယ်စပ်ကုန်သွယ်ရေးစခန်းများမှကုန်သွယ်မှုပြုလုပ်နေခြင်းဖြစ်သည်မွန်ပြည်နယ်ဘီလင်းမြို့နယ်ရှိကျေးရွာများတွင်ဘုံခိုခြင်းများတူးရန် KNU ဖွဲ့မှရွာသားများကိုယခုရက်ပိုင်းအတွင်းလိုက်လံပြောဆိုလျက်ရှိကြောင်း KNU ဖွဲ့မှတိုက်ပွဲပြုလုပ်မည်ဖြစ်၍ဘုံခိုခြင်းတူးရန်နှင့်ပြည်သူများစားနာရိက္ခာစုဆောင်းထားရန်လိုက်လံပြောဆိုနေမှုများရှိကြောင်းအမည်မဖော်လိုသည့်ဒေသခံတဦးကဆိုသည်ဘီလင်းမြို့နယ်ရှိကျေးရွာများတွင်မကြာခဏတိုက်ပွဲဖြစ်ပွားလျက်ရှိပြီးလုံခြုံရေးတပ်ဖွဲ့ဝင်များဖျက်ဆီးသွားလာဆို KNU ဖွဲ့များကြားဖြတ်တိုက်ခိုက်ရှိသည့်မြန်မာနိုင်ငံတဝန်းတွင်ဇန်နဝါရီဒုတိယအပတ်အတွင်းအေးပိုလာမည်ဖြစ်ကြောင်းမိုးလေဝသနှင့်ဇလဗေဒဦးစီးဌာနမှသိရသည့်ဇန်နဝါရီလ9ရက်နေ့မှ14ရက်နေ့အတွင်းအေးပိုလာမည်ဖြစ်ပြီးမြန်မာနိုင်ငံတဝန်းညအပူချိန်များလျော့ကျလာမည်ဖြစ်သည့်ထို့ပြင်ကချင်ပြည်နယ်၊စကိုင်းတိုင်း၊မကွေးတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်မြောက်ပိုင်းနှင့်ရှမ်းပြည်နယ်တောင်ပိုင်းဒေသများတွင်ညအပူချိန်ဖြစ်မြင့်မှ2ဒီဂရီစင်တီဂရိတ်မှ3ဒီဂရီစင်တီဂရိတ်ထိနှိမ့်ကျနိုင်ကအေးပိုလာမည်ဖြစ်သည့်အလားတူမြန်မာနိုင်ငံအောက်ပိုင်းဒေသညအပူချိန်များတိတိတတ်တာလျော့ကျလာမည်ဖြစ်ကြောင်းမိုးစလကထုတ်ပြန်ထားသည့်အာဆီယံအထူးကိုယ်စားလှယ်သည်မြန်မာနိုင်ငံသို့လာရောက်ကာတိုင်းရင်းသားလက်နက်ကိုင်အဖွဲ့များနိုင်ငံရေးပါတီများမှတာဝန်ရှိသူများနှင့်တိကျတွေ့ဆုံရန်အစီအစဉ်ရှိနေကြောင်းသိရသည်လာမည့်ဇန်နဝါရီလ7ရက်နေ့တွင်နေပြည်တော်၌အပြည့်ရဲ့လက်မှတ်ရေးထိုးထားသည့်9ဖွဲ့အနက်ဒီမိုကရေစီအကျိုးပြုကရင်တပ်မတော်ကရင်မျိုးသားအစည်းအရုံးကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ငြိမ်းချမ်းရေးကောင်စီရခိုင်ပြည်လွတ်မြောက်ရေးပါတီပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ဒီမိုကရက်တစ်အစည်းအရုံးတို့ကအထူးကိုယ်စားလှယ်များနှင့်တွေ့ဆုံမည်ဖြစ်သည့်ထို့အပြင်လာမည့်ဇန်နဝါရီလ12ရက်နေ့တွင်ပါတီမှတ်ပုံတင်ကြထားပြီးသားနိုင်ငံရေးပါတီများမှတာဝန်ရှိသူများနှင့်ရန်ကုန်မြို့ပြည်လမ်းမရှိရန်ကုန်တိုင်းအစိုးရအဖွဲ့ရုံးတွင်တွေ့ဆုံမည်ဖြစ်သည် လာအိုနိုင်ငံ၏ကုလသမဂ္ဂဆိုင်ရာတာအမတ်ကြီးတာဝန်ယူခဲ့ဘူးသူဖြစ်ပြီးမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်အဖြစ်တာဝန်ပေးပြီးရက်ပိုင်းအတွင်းပထမအကြိမ်မြန်မာနိုင်ငံခရီးစဉ်ကိုစတင်ခဲ့ခြင်းလည်းဖြစ်သည်။မွန်ပြည်နယ်တထုံမြို့နယ်ဒူးရင်စိတ်ကြီးရွာဒုံသမိတရားတွင်အကောက်ခွန်မဲ့ပစ္စည်းများတင်ဆောင်လာသည့်10နှစ်ဘေးကုန်တင်ရအောင်တစည်းဇန်နဝါရီလ8ရက်နေ့ကဖမ်းဆီးရမိကြောင်းသိရသည့်အကောက်ခွန်မဲ့ပစ္စည်းများတင်ဆောင်လာသည့်10နှစ်ဘီကုန်တင်ရအုပ်ကိုရန်ကုန်မြို့ဘရင်နောင်ပွဲရုံသူရိန်ထွန်းကိတ်မှဗအံမြို့သို့တင်ဆောင်လာခဲ့ခြင်း10နှစ်ဘီကုန်တင်ရအုပ်ပေါ်တွင်တာဝန်ရှိသူများစစ်ဆေးရာမြေပဲဆန်နှင့်နေကြီးအာလူအကျော်စုံ80ပါရွှေထုံးတစ်စိပ်ပါအတင်စားကွန်းစားထုံး80ပါတို့ကိုတွေ့ရှိခဲ့သည်ပစ္စည်းများနှင့်ပတ်သက်၍စစ်ဆေးမေးမြန်းရာတည်ဆောင်ခွင့်မျှော်နှင့်အကောက်ခွန်ဦးစီးဌာနမှပေးဆောင်ထားသည့်ပြေစာများပါရှိခြင်းမရှိ၍စစ်ဆေးဆောင်ရွက်လျက်ရှိကြောင်းသိရသည်မွန်ပြည်နယ်အတွင်းမြေမြုပ်မိုင်းပောက်ကွဲမှုများသည့်လူသွားလမ်းများတွင်ဖြစ်သောကြောင့်ဒေသခံများ၏လူနေမှုဘဝကိုနေ့စဉ်ချင်းချောင်းနေကြောင်းသိရသည့်ဒေသခံများ၏စားဝတ်နေရေးအတွက်နေ့စဉ်သွားလာလှုပ်ရှားနေကြရသည့်လမ်းများပေါ်တွင်အဖြစ်များနေကြောင်းရေးမြို့နယ်မှဒေသခံတဦးကပြောသည်နှစ်ဖက်ပစ်ခတ်မှုတွေမကြာခဏဖြစ်လာတဲ့နောက်ဒေသခံတွေသွားလာနေတဲ့လမ်းတွေမှာမြေမြုပ်မိုင်းတွေထောင်လာတော့ဒေသခံတွေပဲထိတယ်တစ်ချိန်တစ်ခါမှမြေမြုပ်မိုင်းပောက်ကွဲသည့်ဖြစ်စဉ်မရှိခဲ့သည့်နေရာများတွင်မြေမြုပ်မိုင်းနင်းမိပောက်ကွဲမှုများဖြစ်ပွားလာနေကြောင်းအင်းကဆိုသည်ထို့ပြင်ရန်ကုန်မော်လမြိုင်ကားလမ်းတစ်လျှောက်တွင်လည်းမြေမြုပ်မိုင်းပောက်ကွဲမှုဖြစ်စဉ်များပောက်ကွဲမှုများကြောင့်မော်တော်ယာဉ်များထိခိုက်ပျက်စီးမှုရှိခဲ့သည့်အပြင်ခရီးသွားများပါထိခိုက်မှုများရှိခဲ့သည့်လာတူကြိုက်ထုံမြို့နယ်နှင့်တထုံမြို့နယ်အတွင်းရွာချင်းဆက်လမ်းများတွင်လည်းမကြာခဏမြေမြုပ်မိုင်းပောက်ကွဲမှုကြောင့်ခြံထွက်သီးနှံအရွက်ရောင်းချသူများနွားကြောင်ထွက်လာသူများခြံထဲသွားလာသူများနှင့်ဈေးဝယ်သွားလာသူများထိခိုက်သေးဆုံးမှုများဖြစ်ပွားခဲ့သည်မြဝတီထိုကောကိုးနာဘူးဒေါနာတောင်ကျော်လမ်းမှာလမ်းခရီးကြမ်းတမ်းခြင်းကြောင့်ခရီးသွားများနှင့်မော်တော်ယာဉ်များအခက်ကြုံနေကြောင်းခရီးသွားများထံမှသိရသည့်လမ်းကျမ်းသည့်အပြင်ဖုန်ထူသောကြောင့်ဖုန်နေခြင်းဖုန်များအောက်ရှိခဲလုံးများကြောင့်ကားထိခိုက်မှုများရှိနေကြောင်းရင်မောင်းတဦးကပြောသည်လမ်းကကျမ်းတယ်ဖုန်ကလည်းအထူကြီးတွေပဲဆိုတော့ခဲလုံးတွေရှိနေလဲမမြင်ရဘူးဖြတ်တော့မှခဲလုံးတွေနဲ့စောင့်တော့ကားတွေတော်တော်နာတယ်ထို့သို့လမ်းခရီးခက်ခဲသောကြောင့်ရင်စည်းကနှင့်တန်စာခများလည်းရခင်ထက်3ဆခန့်တက်လာကြောင်းမြဝတီကောဂရိတ်အာရှလန်တစ်ကိုနနက်ကနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ခြင်းကြောင့်ပိတ်ထားခဲ့ပြီးမြဝတီနယ်စပ်ကုန်သွယ်လမ်းကြောင်းလည်းယာယီရပ်ဆိုင်းခဲ့သည့်ထို့ကြောင့်အရေးကြီးခရီးသည်ရင်ငယ်များနှင့်ကုန်သည်ရင်အချို့မှာမြဝတီထိုကိုကိုနောက်ဘူးထီလုံလမ်းမှသွာလာနေကြတော့လဲလမ်းကျမ်းပြီးလမ်းဂိတ်ကြီးများအလွန်များပြားနေခြင်းကြောင့်ယာဉ်မောင်းများအခက်ကြုံနေကြောင်းသိရသည်